ဒီလက်ရှိအချိန်မှာပေါ့ဆရာပြည်နယ်အစိုးရနဲ့ဒီပြည်နယ်လွှတ်တော်ကနှစ်ခုစလုံးကဒီ NLD ကလွှမ်းမိုးထားတယ်ပေါ့ဆရာအဲ့ဒီလိုအခြေအနေမှာ NLD ပါတီဝင်မဟုတ်တဲ့တခြားပါတီကလွှတ်တော်ကိုယ်စားလှယ်တယောက်အနေနဲ့ဒီလောက်အကန့်ရတဲ့အခြေအနေလေးနည်းနည်းသိချင်ပါဆရာလောက်အကန့်ရတဲ့အပိုင်းကတော့တိတ်တားကြီးဟိုခက်တော့မရှိပါဘူးကျွန်တော်တို့အချင်းချင်းဒီ NLD နဲ့ကိုယ်စားလှယ်တွေနဲ့ချိတ်ဆက်ဆောင်ရွက်တဲ့အပိုင်းနဲ့တော့ဟိုကြီးကြီးမားမားအခက်ခဲတော့မရှိပါဘူးကျန်းမာရေးလွှမ်းမိုးတဲ့အစိုးရနဲ့အခုလက်ရှိမှာ NLD လွှမ်းမိုးတဲ့အစိုးရကြားထဲမှာဆရာဟိုတက်တန်းနှစ်ခုသာလွှတ်တော်ကိုယ်စားလှယ်အနေနဲ့ဟိုအတွေ့အကြုံအနေနဲ့ဆိုဘာများကွာခြားမလဲခင်ဗျအဲ့မဟိုအရင်ပထမသက်တမ်းနဲ့အခုဒုတိယသက်တမ်းဒီအစိုးရဖွဲ့စည်းတဲ့အပိုင်းမှာအသာချက်အားနည်းချက်ကနှမျိုးစလုံးရှိတယ်အရင်ဒီပြည်ခံဖြိုးဦးဆောင်တဲ့ပြည်ခံဖြိုးခစ်အစိုးရသက်တမ်းမှာကျတော့သူတို့ရဲ့အစိုးရဘက်ကအတွေ့အကြုံအင်မတန်ကောင်းတယ်သို့တော်သူတို့ရဲ့အားနည်းချက်လူလူထောက်ခံမှုကတော်တော်လေးမရှိခဲ့ဘူးတော်သူတို့ရဲ့အချမှတ်လိုက်တဲ့မူဝါဒဆိုရင်လူလူကတော်တော်လေးဟိုဘယ်လိုပြောမလဲမယုံကြည်တာများတယ်နောက်ပြီးတော့သူတို့စီမံကိန်းချမှတ်တဲ့စီမံကိန်းတွေကလည်းတကယ်လဲဟိုလူလူကလက်မခံနိုင်တဲ့စီမံကိန်းတွေအများကြီးဒါကဒီအားနည်းချက်ပေါ့ဒီဘက်အစိုးရကြတော့အားတာချက်ကတော့လူလူထောက်ခံမှုအပြည့်အဝရှိတယ်လူလူအားပေးမှုအနောက်ကနေယုံကြည်မှုအပြည့်အဝရှိတယ်သို့တော့အားနည်းချက်ကတော့သူတို့ရဲ့အရင်အရင်ဒီအုပ်ချုပ်ရေးရန်လျာနဲ့ပတ်သက်တာအတွေ့အကြုံကတော့အားနည်းတယ်အဲ့တော့အခြေအနေကတော့ပရမတ်သတ္တန်နဲ့ဒီဘက်ကတော့အဲ့ဒါလိုလေးတော့ကွာတယ်သို့တော်လည်းပဲကျွန်တော်စိတ်ထင်တာကတော့ဒီကျွန်တော်တို့အချိန်တစ်ခုတော့ရယူဖို့လိုတယ်အခုတက်လာတဲ့အစိုးရပုံမှာဒီအုပ်ချုပ်ရေးရန်တရားကိုအကောင်းကျွမ်းကျွမ်းချင်းချင်းသိရှိဖို့အတွက်အချိန်တစ်ခုတော့ပေးရမယ်အဲ့ဒီအချိန်ကလည်းပြောရရင်တော့တကယ်ကိုဟိုရှေ့ရှေ့တရားတရားကြီးတော့မထားသင့်ဘူးဘာဖြစ်လို့လဲဆိုတော့လူလူကအများကြီးပြောင်းလဲမှုတွေညှော်လင့်ထားတာရှိတယ်ဆိုတော့လေဟုတ်ကဲ့အဲ့တော့သူတို့ဘက်ကလည်းတအားကိုမြန်မြန်ဆန်ဆန်လှုပ်ဖို့တော့လိုတယ်လို့ကျွန်တော်မြင်တယ်ဟုတ်ဒီလက်တလုံးမှာဖြစ်သွားတာပေါ့နော်မွန်ပြည်နယ်မှာကော်မရှင်ဖွဲ့တဲ့နေရာမှာဒီပြည်နယ်လွှတ်တော်ကိုအတိမပေးဘဲနဲ့ဖွဲ့လိုက်တယ်ဆိုပြီးတော့ဒီဝန်ကြီးချုပ်ကိုဒီသတင်းတွေတက်လာတယ်ပေါ့နော်နောက်သတင်းထပ်တက်လာတာကအဲပြည်နယ်ဝန်ကြီးချုပ်ကနေပြီးတော့လွှတ်တော်ဥက္ကဋ္ဌကိုခေါ်ပြီးတော့ဟိုကျင်းနေဆိုပါတော့အဲ့လိုမျိုးသတင်းတွေထပ်တက်လာဆရာဆိုတော့အစိုးရအဖွဲ့အနေနဲ့ပြည်နယ်အစိုးရအဖွဲ့အနေနဲ့ဒီလွှတ်တော်ဘုတ်ဩဇာတက်ရောက်မှုအနေထားရောဘယ်လိုရှိမယ်လို့ဆရာထင်လဲဗျစီမံကိန်းကော်မရှင်ပေါ့နော်ပြည်နယ်အစိုးရစီမံကိန်းကော်မရှင်ဖွဲ့စည်းရေးကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လွှတ်တော်ကိုလာပြီးတော့မတင်ပြတဲ့အတွက်ကျွန်တော်တို့ကိုယ်စားလှယ်တွေကမချေမနှဖြစ်တာမဟုတ်ဘူးဗျပြည်နယ်စီမံကိန်းကော်မရှင်ဖွဲ့စည်းဖို့အတွက်ကပြည်ထောင်စုဒီသမ္မတရုံးကနေပြီးညွှန်ကြားချက်အရာပြည်နယ်အစိုးရအဖွဲ့ရာဒီဖွဲ့စည်းတဲ့အဖွဲ့ဝင်ထဲမှာနှစ်ဦးလောက်ကလူလူမကြိုက်တဲ့ပုံကိုယ်တွေပါတယ်ဟုတ်ကဲ့အဲ့တော့လူလူကအကုန်လုံးတော်တော်လေးဝေဖန်ကြတယ်လူလူကတော်တော်လေးကျွန်တော်တို့လွှတ်တော်ကိုပြောလာတယ်ဒီကိစ္စကိုဆွေးနွေးပေးပါပြောပေးပါတိုက်တွန်းပေးပါဆိုပြီးတော့ကိုယ်စားလှယ်တွေကသစင်ဒါအထူးအဖြစ် NLD ကိုထောက်ခံတဲ့လူလူတွေတော်တော်များများအဲ့ဒီကိစ္စကိုတော်တော်လေးလက်မခံတဲ့အနေအထားမျိုးရှိတယ်ဆိုတော့ကျွန်တော်တို့ဟိုဆွေးနွေးလို့တာကဒီကိစ္စနဲ့ပတ်သက်ပြီးတော့ဒါအစိုးရရဲ့လုပ်ပိုင်ခွင့်ဖြစ်တယ်ကျွန်တော်လွှတ်တော်အနေနဲ့မဆွတ်ဖက်ဘူးလုံးဝမဆွတ်ဖက်ဒါပေမဲ့လူထုအတန်ဒီလွှတ်တော်ရဲ့အတန်ဖြစ်တာ ਉਹ ဒါဒီလူထုအတန်ဖြစ်နေတယ်ဒါကိုအကောင်းဆုံးဖြစ်အောင်ကုညီဖြည့်ရှင်းပေးဖို့သူကဒါတိုက်တွန်းတယ်နောက်တေးကြတာတခုကတော့ကျွန်တော်တို့နဲ့ဒီဘက်ပြည်နယ်အစိုးရနဲ့ကျွန်တော်ပြည်နယ်လွှတ်တော်ကြားမှာအဲ့ဒီလိုမျိုးအားကြီးတင်းမှမဟုတ်မျိုးတော့မရှိပါဘူးလက်ရှိအစိုးရအနေနဲ့ဒီငင်းငင်းဖြစ်စင်မှာစိန်ခေါ်မှုတွေအဓိကကြားတဲ့စိန်ခေါ်မှုတွေဘာတွေဖြစ်မယ်လို့ဆရာထင်တယ်ဗျအဲ့မဟိုအတိကဟိုငင်းချမ်းရေးကတချို့ကပြောကြတာပေါ့ငင်းချမ်းရေးလိုချင်လက်နက်ချအလင်းဝင်လက်မရေးသူဒါကတော့ကျွန်တော်တို့ပြောရင်တော့အလွယ်လွယ်လေးတွေးရင်တော့အဲ့ဒါလိုပဲဖြစ်တော့ပေါ့ဒါပေမဲ့လက်နက်ကင်တော်လာနေရတဲ့ဒီတိုင်းသားလူဟိုလက်နက်ကင်အဖွဲ့စည်းတွေမှာလည်းသူတို့ရဲ့ဟိုယုံကြည်ထားတဲ့ယုံကြည်ချက်မျှော်လင့်ချက်တွေအများကြီးရှိပါတယ်သူတို့ရဲ့ယက်တိချက်တွေတကယ်ဖက်ဒရယ်စနစ်တိုင်းသားတွေရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အဲ့ဒီအပြင်ကုသေတမှာကိုယ့်ရဲ့ဟိုဘယ်လိုပြောမလဲ natural resources ကိုစီမံခန့်ခွဲခွင့်နော်တဘာဝရင်းမြစ်ကိုကိုယ့်ကိုယ်ပိုင်ဟိုစီမံခန့်ခွဲခွင့်ဒါတွေအများကြီးပါဒါတွေကိုမစင်စားဘဲနဲ့ဟိုဒီငိမ့်ချမ်းရေးကိုသွန်းအားပေးလို့တော့မရအောင်ဒါကြောင့်မို့သူတို့မှလည်းသူတို့ခံစားချက်နဲ့သူတို့ရဲ့ယက်တည်မှုနဲ့သူတို့ရဲ့မျှော်လင့်ချက်ပါနိုင်တယ်ဘာတွေလဲဆိုတာအပေးယူအလျှော့အသိတော့ဘလို့မဆိုလောက်တင်တယ်လို့ကျွန်တော်မြင်တယ်ဒါကလည်းကျွန်တော်တို့အားလုံးအတွက်နောင်ရေးအတွက်ကျွန်တော်တို့အနာဂတ်အတွက်ကိုဟိုစဉ်းစားပြီးလုပ်ရမယ်အလေးနဲ့ထားရမယ်ကိစ္စဖြစ်တာဟုတ်ကျွန်တော်အနေနဲ့အဲ့ဒါလိုလေးတော့မြင်ပါတယ်ဟုတ်
ကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်